အတန်းနဲ့ပတ်သက်ပြီးတော့ကျွန်တော်မှာပေးစရာအဖြစ်မရှိဘူးတဲ့အဖုံးကြီးကအကြောင်းတစ်ခုရှိလို့သာကျွန်တော်အတန်းတော့လိုက်ခိုင်းတာမဟုတ်ဘူးလားကိုရင်းရင်းနဲ့အတက်တို့ရဲ့အတိတ်ကဟဲ့အတိတ်တွေပါလာပြောမနေနဲ့အဲ့လည်းငါပြန်မသွားချင်ဘူးအဲ့ဒီမိန်းကလေးကိုသွားမေးရင်သူကအမေကိုပြန်ပြောမှာပဲအမေကိုတိုက်ရိုက်သွားမေးပြန်ရင်လေအမေကတခါမိုးမီးလာအောင်ပဲဟာပေါမကူမထူပါဘူးခါအဆမေဘသူ့ကိုမေးမလဲသူ့ရဲ့တန်ကြီးကနဲတာမဟုတ်ဘူးနော်သူပြန်မပေးဘဲနဲ့ဖြောင်းထားရင်ဘလို့လုပ်လဲအဲ့ဒါဆိုလို့ရှိရင်လေဘသူကမပြန်မပြောနိုင်တဲ့တယောက်ကိုမိခိုင်နိုင်မယ်ဘသူလဲမိရဲ့ဒီစကားတွေကိုလေမမစာကြည့်လို့တော့တော့ပြန်မပြောပါနဲ့နော်အသက်ကမမေကြီးရဲ့စိတ်တစင်စားအောင်ပြန်အဲ့ရလာတော့နန်းမအခုလေးတယ်ဝိုင်းမေးလိုက်ကြတာဒုက္ခပါပဲကြီးတော်တော်ခက်တိဟာတွေပဲဟာငါလည်းအဲ့ဒီအကြောင်းတော့မမေကြီးนี่เล่นนี่ไหนไม่ติดอย่างหลุบไปทามาปอซินะเนาะเออเราสึกชาวแม่ๆนี่แหละไอ้กูเล่นนี่ไหนก็เลยตุ้มมีมานอกกวนเนี่ยไอ้หลุบอกไม่จ่ายมันติมูมี่หลอมมั้ยซะนานๆติดาป้อลองนี่ลองเย็นเสียไปเลยเอ้นี่เนี่ยตุ้มมีมาเลยโอ้ตุ้มพุ๊บๆปอกท่าล่ะกามาเลียก็เลยฉิเสียเลยตะไอ้นูอลุบก็เลยตูเว้ยจ่มยงบีหลุบเดยันเนี่ยหน้าก็เลยลาไปแล้วปิสุธีเดสกาเปียวบ่เลยหลุบไปเดมาอ้อกิซาวเรามาตูอ่ะจาญญังกองนี่ไปนี่ล่ะนี่เลยสกาเปียวพูดได้เว้ยตรุบลาวตักไข่ตักไข่ तू อ่ะเบิ่ดมาแล้วไม่ขำมารู้สกาเปียวได้ข่าวอ๋อษาลีรู้ษาจีรู้ไม่ก้าวหยัง तू บอกน่ะนี่จ้ามุโลล่ะตันเซนสู้เว้ยล่ะเว้ยอ้าวဟုတ်တယ်เนาะแม่เมยี้อ่ะสกาซ่บมิโลပြောရင်တောင်းအသက်ကခေါင်းဆောင်သွားတာမျိုးဟုတ်တယ်ငါမသိလို့မင်းရင်တောင်းအဖွာဒါဖြစ်တယ်နဲဒါမဖြစ်တယ်ဘူးအဲ့ဒါတော့ပဲဖြေတာတိတ်လိမ်ပါတယ်အဆင့်ရှိတယ်ဆိုတာအဲ့ဒါမျိုးခေါ်တာသူများအကြောင်းထက်ကိုကိုကိုတနေ့တည်းတနေ့ပူတီအောင်စူးစားနေတာဟောအားကြောင့်မလို့အကိုလေးကအသက်ကိုချက်တာဖြစ်မှာနော်ညီနိုင်ငါ့ကိုချက်ဘူးလားဟောအသက်ကတော့လေနန်းနန်းလေးချက်တယ်ဟเกดนี่นี่ပြောရတာအလူလောရတာရောကိုစားတွေကြွေးရတာရောဖះဖို့ရတာရောပြောတာပေါ့မောင်ရင်အသက်ရဲ့ငယ်ဘဝအိမ်မကပါလေးသိလားမသိဘူးလေပြောပြပါအောင်
ခိုးစားကြွေးရင်းနဲ့ခိုးတကောင်လောက်ဖမ်းမိရမယ်ဆိုပြီးတော့စိတ်ပူထားတာအကျန်စိုးကြီးနဲ့ကွာစကားကိုဆုံးအောင်နားထောင်လေအခုကတော့တဲ့ရင်းနဲ့ဘွားအိမ်မကပြောင်းသွားတယ်ဘလို့ပြောင်းသွားတာပြောပြပါဘာကိုချီရတဲ့အမျိုးသားလေးနဲ့ခိုးစားအတူတူကြွေးရရင်ဘယ်တော့ကောင်းမလဲပေါ့အဲ့လေတော်တာကနော်ကိုယောက်ျားကိုပြန်ကျူးတဲ့နေရာမှာတော့မဆရာမကြီးပါလားဟမ်အဲ့ကျူးတာမဟုတ်ဘူးနော်ရင်ထဲရှိတာတွေပြောပြတာရင်ထဲရှိတာတွေပြောတော့လေဒီကောင်ကြီးကအရေးတဆွဲနဲ့ပျော်တာပေါ့ကွာကဲတာဟောလေကိုရိုဟန်နီမူကိစ္စလေးကိုအချွေးလေးမှတ်ထားပြီနော်ကိုအလုပ်တွေတေချာလေးအေးစိဖြတ်ပြီးသွားရင်ဒီချာလေးရက်ရှိခီးလေးထွက်ကြအောင်မောင်ရယ်ဟန်နီမူန်ကိစ္စကိုစိတ်ထဲမှာထားပါနဲ့။မောင်အားရရဲ့မှာသွားကြတာပေါ့ဗျာ။အတက်ကလေး။မောင်နာမှာရှိနေရုံနဲ့ကျင်းနေနေ။မောင်နေနိုင်မောင်နေနိုင်မလားကွယ်ဟုတ်ကျွန်တော်နေနိုင်ပါဆရာမကြီးလေအော်ဆရာမကြီးကျွန်တော်မှတ်မိပြီခင်ဗျာဆရာမကြီးနေကောင်းရဲ့လားဟုတ်အရင်တိုင်းပဲစာတင်နေတော့လားစာမတင်တော့ပါဘူးတားရင်ပင်စင်ယူလိုက်ပါပြီငါတပည့်ရလေကျောင်းတော့ထက်တောင်မှပူချောပူခက်ပူတက်လာတာပဲဆရာမကြီးလည်းအရင်တိုင်းပဲနော်ဒီထက်တောင်မှပူပြီးတော့နုလာသေးတယ်ဖရာတရားအဆုံးမကြီးနဲ့ကြည်ကြံနေထိုင်လို့နေမှာပေါ့ကွယ်။အော်ဒါနဲ့ဆရာမကြီးကျွန်တော်မိတ်ဆက်ပေးအောင်မယ်။ဒါကျွန်တော်အမျိုးသမီးအသက်တဲ့အသက်ဒါကိုတို့အထက်တန်းကျောင်းကအတမိုင်ဆရာမကြီးလေ။နာမည်လေးကအသက်တဲ့လား။ဟုတ်ကဲ့ဆရာမကြီးတွေ့ရငတ်တာပါလေရှင့်။အေးကွယ်ဝမ်းသာပါရဲ့ဝမ်းသာပါအဲ့ဒီမိမအိမ်ကိုရောက်လာပြီးကြည့်ရတယ်။ဘာမှလှုပ်လို့မရဘူးဖြစ်နေ။အဆန်လည်းတောင်းမရ။အခွင့်ရလည်းဆုံးရှုံးနေ။ဘာဖြစ်နေမှမသိပါဘူးကိုမ။ပြီးတော့အဖွားကတခုခုဆိုလို့ရှိရင်အဲ့ဒီမိမနဲ့ပဲလိုက်လိုက်နှိုင်းပြီးပြောနေတာမျိုးကြတော့အဆင်မပြေဘူးကိုမ။အရှင်ဆုံးအဲ့မိမရဲ့ပြစ်ချက်ကိုရှာပြီးတော့ကိုတို့ချပြရမယ်။ပြီးရင်အဖွားယုံကြည်တဲ့သူကဘယ်လိုလူမျိုးလဲဆိုတာကိုကိုတို့ပြောပြမယ်။အဲ့ဒါဆိုလို့ရှိရင်တန်ရင်နဲ့ကိုယ်ကိုနှိစက်ဖို့များပါဘူး။ကိုမဘွားကိုဖြေတစ်ခုခုတော့ပေးမရမှထင်တယ်။နောက်ချိန်ပြန်တွေ့ရချိန်ပေါ့နော်။ကိုရင်းနဲ့တွေ့ရင်တော့ဖြေတစ်ခုတော့ရမှာပေါ့ဟုတ်လား။အတန်းနဲ့ပတ်သက်ပြီးတော့ကျွန်တော်မှပေးစရာအဖြေမရှိဘူးတဲ့။အဟုံးလေးကိုအကြောင်းတစ်ခုရှိလို့သာကျွန်တော်အတန်းတော့လိုက်ခိုင်းတာမဟုတ်ဘူးလား။ကိုရင်းနဲ့အတက်တို့ရဲ့အတိတ်ကဟဲ့အတိတ်တွေပါလာပြောမနေနဲ့။အဲ့လည်းငါပြန်မသွားချင်ဘူး။နော်မင်းတို့အတန်းတော့လိုက်ခိုင်းနေဆိုတော့မှန်တယ်မင်းကောင်မလေးကအတန်းနဲ့မင်းနဲ့တဝင်တူနေတယ်ဆိုရင်ငါလိုက်ခိုင်းပါတယ်ဆိုတော့ငါပြောပြီးငါဘာလို့ရှင်းပြဟမ်ဒီကောင်နဲ့အတန်းနဲ့ဘာမှမဆိုင်ဘူးဆိုရလဲတန်စင်တိပြီးဘာလို့တဝင်တူနေလဲဟေးဘာလို့လိုက်ခိုင်းလဲဆိုတော့တန်စင်မသိချင်ဘူးနော်အဲ့ဒီကိစ္စကျွန်တော်ကြောက်ဖြစ်သွားတယ်ဟဲ့မင်းကိုလိုက်ခိုင်းတော့ကလည်းမင်းလိုချင်တာကပေးထားပြီအေးအဲ့ကြောင့်ထားလိုက်တော့နော်ကျန်တာမပြောသေး